အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကျွန်တော်တို့ Blum ဆော့တဲ့သူတွေအတွက်ကျွန်တော် script run နဲ့ script နဲ့ run တဲ့လူတွေဖုန်းပေါ်မှာ run ချင်တဲ့လူတွေဘယ်လို run လုပ်ရမလဲဆိုတော့ကျွန်တော်ပြပြပေးပါပါကျွန်တော်PC မှာဆိုရင် terminal တွေပါတယ်comment prompt တွေနဲ့လုပ်ရတာပေါ့နော်ဒီအခုဖုန်းပေါ်မှာကြတော့လုပ်ဖို့ဆိုရင်ကျွန်တော်ဘာလို့လဲဆိုတော့ဒီမှာ kiwi browser ဆိုတာလေးရှိပါတယ်ပေါ့နော်ဒီ kiwi browser လေးအရင်ဆုံး download လုပ်ပါပြီးတော့ရင် brew ရဲ့ script file လေးတစ်ခုလိုပါတယ် script file ကကျွန်တော်download လုပ်လို့ရအောင်ကျွန်တော် Telegram channel မှာချပေးထားပါမယ်ပြီးတော့kiwi browser လေးကိုရောက်ပြီဆိုတာနဲ့ကျွန်တော်ပထမဦးဆုံးအနေနဲ့ဒီမှာရိုက်ချပါ Telegram web ပေါ့နော် web version ကိုကျွန်တော်ဝင်ပေးရမယ် Telegramဒီwhat ဒီလိုရှာလိုက် what telegram.org ပေါ့နော် what telegram နဲ့တွားပါတွားပြီးရင်ဒီချက်နိုင်ပါ what telegram.org ပေါ့နော် org တွားပါတွားပြီးတော့ကိုယ့်ရဲ့ account လေးကိုဝင်ထားလိုက်ပါဒီနီလန်းကတော့ကျွန်တော်ကတော့ recommend ပေးရှင်းတာတော့ပေါ့နော်ကိုယ့်ရဲ့ second asset ပေါ့နော် second Telegram account နဲ့ပဲလုပ်ပါ main account နဲ့မလုပ်နိုင်ပါဒါ risk တော့နည်းနည်းများတယ်ပေါ့နော်လုပ်ရတာအဲ့တော့ဒါ Telegram ထဲကိုဝင်ပြီးတော့ဆိုကျွန်တော်ဘာလုပ်ဖို့လိုသေးလဲဆိုဒီမှာဒီက extension ပေါ့နော် extension တစ်ခုနှစ်ခုတောင်းစရာလိုတယ်တောင်းမယ် extension ကဘာလဲဆိုတော့ဒီမှာကျွန်တော်ဒီမှာနော်ဒီကောင်လေးပါ expand header ဆိုပြီးတစ်ခုပြီးရင်အောက်နာလေးမှာကဘာလို့ဒီလဲဒီမှာပေါ့နော် point ကိုလည်း monkey beta version ပေါ့နော်အဲကောင် extension လေးဒီနှစ်ခုလိုပါမယ် okay ဒီနှစ်ခုကိုတောင်းပြီးတော့ရင်ကျွန်တော်တောင်းပြီးတော့ရင် script ဘယ်လိုထည့်မလဲဆိုတော့ကျွန်တော်လုပ်ပြတယ်ပေါ့နော် okay ပထမဦးဆုံးအနေနဲ့ဒီမှာ Blum ထည့်သွားတာပါဒီမှာ Blum ရိုက်ရှာပါ okay ရိုက်ရှာပြီးတော့ရင်ဒီမှာဒီ extension ပေါ့နော်တရား point လည်း monkey ဆိုရ extension ကိုဖွင့်ပါဖွင့်ပြီးတော့ရင်ဒီမှာအပေါ်နားလေးမှာကျွန်တော်ဘာလုပ်ရမလဲဆိုတော့ဒီမှာအပေါင်းလေးကိုချက်နှိပ်ပါနော်အပေါင်းလေးကိုချက်နှိပ်မယ်ပြီးရင်ဒီမှာ new ပေါ့နော်sorry မှားတော့ဒါကုတ်လုံးတယ် okay အပေါ် setting လေးကိုတွားလိုက်ပါ setting လေးကိုတွားပြီးတော့ရင်ဒီမှာပေါ့နော် import from C ဆိုပြီးတော့ရှိတယ်ဒီ C file လေးကဘယ်ဟာထည့်ပေးရမလဲဆို script ပေါ့နော်ကျွန်တော် Blum auto ဆော့တဲ့ script ပေါ့အဲကောင်ကကျွန်တော် Telegram channel မှာလာတောင်းပါပေါ့နော်ဒီမှာချလို့အဆင်မပြေလို့ပါဒီမှာပေါ့နော် auto fan ပေါ့နော် Blum auto fan ဆိုပြီးတော့ရှိတယ်ဒီကောင်လေးကိုထည့်လိုက်ပြီထည့်ပြီးတော့ဆိုတာနဲ့ကျွန်တော်ဒီမှာ channel setting တွေကဒီအတိုင်းပဲပေါ့နော်ရှားပါမလုပ်ပါနဲ့ okay setting နဲ့ထည့်ပြီးတော့ပြီထည့်ပြီးတော့ဒီမှာ okay ဒီလိုဖြစ်သွားပြီဆိုတာနဲ့ပြီးရင်ကျွန်တော် Blum ထဲတွားလိုက်ပါဒါကုတ်တွေပေါ့နော်ကုတ်တွေတော့တွားမထီပါနဲ့ကုတ်တွေထီလိုက်ရင်ချုပ်ကုန်လိုက်ပေါ့နော်ပြီးရင် make sure desktop save ပေါ့နော် desktop save လုပ်မယ် okay ပြီးတော့သူဝင်သွားပြီဆိုရင်ဒီမှာ blue auto clicker ဆိုပြီးပေါ်နေလိုက်မယ်ပေါ်ပြီးတော့ရင်ဒီကျွန်တော်ဒီ Blum ထဲကိုတွားမှာချက်ဝင်လိုက်ပါဝင်လိုက်ပြီဆိုတာနဲ့ဒီမှာဒီအောက်မှာ setting ပုံလေးရှိပါနော်ဒီ setting ပုံလေးကသူစပြီးတော့ဝင်ပြီဆိုတာနဲ့စပြီးလုံနေပြီဒီမှာပေါ့ခဏလှုပ်ထားလိုက်ပြီပေါ့နော်ဒီချိန်ရမဲ့ setting ပုံစံကသူက flower skit ဆိုတာ flower ဆိုတာအစိမ်းရောင်လေးအပွင့်လေးတွေကိုပြောတာပေါ့နော်
skill ဆိုတာဘယ်လောက်ထိကြုံမှာလဲပေါ့နော်အကုန်ထားလိုက်ရင်ကျွန်တော်တခုမှနှိမ့်မှာမဟုတ်လို့နော်အဲ့တော့ကျွန်တော်ဒီမှာအဆုံးထိထားပေးလိုက်အဆုံးထိမထားရင်တော့2လောက်3 2လောက်ထားပေးလိုက်ပါပြီးရင် main freezy hit ဆိုတာဒါရေခဲတုံးလေးတွေဘယ်နှခုထိမှာလဲပေါ့နော်ဘုံပေါ့နော်ပြီးရင် main ဘုံပေါ့နော်ဘုံကြတော့အများကြီးတော့မထားပါနဲ့0ထားပေးပါဘုံဒါတလေးတိုင်းဆိုတာဘယ်လောက်မြန်နှိမ့်မလဲပေါ့နော်အခုချိန်တလို့ထားပါဒါလေးမြန်နှိမ့်လေမြန်ရလေပေါ့နော်ဒါအိထားလို့တော့မကောင်းကျွန်တော်200ကျော်လောက်ပဲထားမယ်ဒီကောင်လေးပြီးတော့ရင်ဒီမှာအခုဆိုအောက်မှာလေးကြည့်လိုက်ပြီးတော့ရနော်ဒီကောင် setting လေးကိုနှိုက်မယ်ပြီးရင် resume ဆိုပြီးတစ်ချက်နှိုက်လိုက်တာနဲ့တော့အလုပ်လုပ်နေပါမှာဒီမှာ auto အလုပ်လုပ်နေပါနော်ချက်ကြည့်လိုက်ပါတပွဲဘယ်လောက်ရလဲဘုံလုံးဝမထီဘူးပေါ့နော်Telegram လောက်ရင်ဝင်တာတော့လူတိုင်းဝင်တယ်မှာပေါ့နော်ခက်ခဲတာတော့မဟုတ်ပါဘူးကို main အရင်ဆုံး main Telegram မှာအရင်ဝင်ထားဖို့ပြီးမှဒီ web ထဲလာဝင်ပါအဲကြရင်သူကိုဖုန်းနံပါတ်နဲ့ဝင်လိုက်ရင်ကုတ်တစ်ခုချပေးလိုက်ပြီပေါ့နော်အဲကုတ်လေးနဲ့ချက်ဝင်လိုက်ရပြီပေါ့နော်တကယ်တော့ရေခဲအသိမနှိုက်ဘူးဆိုရင်သူဟိုမှာ setting မှာပြန်ပြောင်းပေးလိုက်ပါရေခဲရလေညများဟစ်အောင်နော်မ4တော့5လောက်ထားပေးလိုက်ပါပြီးရင်ပေါက်လောက်လိုက်ပြီးရင် resume ပြန်လုပ်လိုက်လာရမြရေခဲတူအကုန်နှိုက်မှာပါခုမှတော့မလို့ပေါ့နော်တော့ကျွန်တော်ရက်လိုက်မယ်ဒီနီးလန်းလေးရတော့ဒါနော်လိတ်လို့စီရှင်တော့မဟုတ်လုပ်လို့ရတယ်ဆိုတဲ့အကြောင်းပြပေးတာပါဒါကတော့ education နဲ့ robot video လေးပေါ့နော်အားလုံးပဲအဆင်ပြေကြပါစေနော်လုပ်ပြင်းတဲ့လူတွေဒါလေးနဲ့ကျုံးလို့ရတယ်ပေါ့နော်ဒါပေမဲ့အပန်မခန့်ရအောင်တော့ကိုယ်နီးလန်းလေးကိုတုံးပေါ့နော်ဒီအဲ့တော့ဘီခန့်နီးကြရင်သူ transition လေးပါလေးတွေတွန်လေးတွေပါနည်းနည်းပိတ်ကျွေးထားလိုက်ပေါ့နော်အဲ့ဆိုအဆင်ပြေတယ်ပေါ့နော်အားလုံးပဲအဆင်ပြေကြပါစေ blue လဲသူက Q4 ဆိုတော့ layers ထွက်ခါနီးနေပြီပေါ့နော်အဲကြောင့်မို့တေချာ Q စိတ်ပြီးလောက်ထားဖို့လိုပါဘူးနော်အားလုံးကျေးဇူးပါ